College Park မြို့မှာရှိတဲ့ Maryland University ကမြန်မာကျောင်းသားတွေစုပေါင်းပြီးမြန်မာရေးပြောဆိုရှင်းလင်းပွဲတစ်ခုကို November 3ရက်နေ့ကပြုလုပ်ခဲ့ပါတယ်။နာမည်ဆိုးနဲ့ကြော်ကြားလာတဲ့မြန်မာစစ်ဗိုလ်ချုပ်တွေရဲ့2010ရွေးကောက်ပွဲအပါအဝင်လက်ရှိနိုင်ငံရေးအခြေအနေများကိုရှင်းလင်းပြောကြားခဲ့ကြပြီး American ကျောင်းသားတွေအနေနဲ့မြန်မာပြည်ဆိုင်ရာလူ့ခွင့်လှူရှားမှုတွေမှာထိထိရောက်ရောက်ပါဝင်နိုင်တဲ့နည်းလမ်းတွေကိုလည်းအပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။လူခွင့်ချိုးဖောက်မှုတွေကရှိနေသေးတယ်ဆိုတဲ့အကြောင်းကျွန်တော်ပြောခဲ့တယ်။အမေရိကန်နိုင်ငံသားအနေနဲ့အစိုးရရဲ့သူတို့ရဲ့ကိုယ်စားလှယ်တွေပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေစီကိုတိုက်ရိုက်စာရေးတာမျိုးအကြောင်းကြားတာမျိုးတောင်းဆိုတာမျိုးတွေရဲ့ပြီးတဲ့အခါကျတော့ကုမ္ပဏီတွေနဲ့ပတ်သက်ပြီးတော့ဖိအားပေးဖို့ပြီးတဲ့အခါကျတော့သူတို့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့အင်အားစုတွေသူတို့ရဲ့အတိုင်းဝိုင်းနေရင်ပေါ့အစိုးရကိုဖိအားပေးဖို့အတွက်ကိုကျွန်တော်တိုက်တွန်းခဲ့ပါတယ်။မေလန်တက်ကတူမှာပထမဦးဆုံးအကြိမ်ဖြစ်ကျင်းပတဲ့ဒီမြမအရေးဆွေးနွေးပွဲမှာလာရောက်နားထောင်ကြတဲ့ professor တွေ၊ကျောင်းသားတွေကအမေရိကန်ဆိုရအနေနဲ့မြမအရေးကိုပုံမှန်ဖိအားပေးဆောင်ရအောင်တောင်းဆိုတိုက်တွန်းသွားမှာဖြစ်ပြီးအမေရိကကဒီမိုကရေစီနည်းအရကျင်းပတဲ့ရွေးကောက်ပွဲနဲ့ကွာခြားလာတဲ့စစ်ဗိုလ်ချုပ်တွေရဲ့2010ရွေးကောက်ပွဲအကြောင်းကိုပြောဆိုဆွေးနွေးကြတဲ့အခါမှာတော့စစ်အုပ်စုတွေအာဏာမျှဝေခွဲယူကြတဲ့အတုအယောင်ရွေးကောက်ပွဲသာဖြစ်တယ်လို့မှတ်ချက်ချခဲ့ကြပါတယ်ခင်ဗျာ။